အားလုံးပဲမင်္ဂလာပါခင်ဗျာ technoshare ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်အခုပြောပြပေးမှာကကျွန်တော်တို့ရဲ့ဖုန်းတွေမှာဒီလိုမျိုးအပေါ်မှန်တွေကွဲဝါးပြီးတော့မှန်ရွှေ့လို့မရတဲ့အနေအထားမှာကျွန်တော်တို့ OTG ရဲ့ကွန်ပျူတာရဲ့ mouse ကိုအသုံးပြုပြီးတော့မှန်ရွှေ့လို့ရအောင်လုပ်လို့ရမယ့်နည်းလမ်းလေးကိုပြောပြပေးမှာဖြစ်ပါတယ်အဓိကကျွန်တော်ဒီဗီဒီယိုကဘာကိုရည်ရွယ်တာလဲဆိုလို့ရှိရင်ကျွန်တော်တို့ဖုန်းမှန်ကွဲဝါးတဲ့အနေအထားမှာအပေါ်မှန်ရွှေ့လို့မရတဲ့အနေအထားပြင်ကျွန်တော်တို့အထက်က data တွေကိုအရေးတကြီးလိုအပ်နေတဲ့အနေအထားပေါ့နော်ဥပမာဖုန်းနံပါတ်ထက်ကဓာတ်ပုံ video တွေကိုအရေးတကြီးလိုအပ်နေတဲ့အခြေအနေမျိုးမှာပြီးတော့ကျွန်တော်တို့ဖုန်းကိုမှန်လဲဖို့လက်တလုံးအဆင်မပြေတဲ့အနေအထားမှာဒီနည်းလမ်းလေးကိုအသုံးပြုဖို့ရည်ရွယ်ပါတယ်ခင်ဗျဒီနည်းလမ်းကိုအသုံးပြုဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဒီကွန်ပျူတာ mouse တစ်ခုလိုမယ်ပေါ့နော်ကွန်ပျူတာ mouse တစ်ခုလိုအပ်မယ် OTG ခေါင်းလေးလိုအပ်မယ်OTG ခေါင်းမှာကရိုးရိုးဒီလိုရိုးရိုးခေါင်းလေးရှိတယ်ပြင်ကျွန်တော်တို့ type C ခေါင်းလေးရှိတယ်ပေါ့နော်မိတ်ဆွေတို့အနေနဲ့ကိုဖုန်းကရိုးရိုးခေါင်းဆိုလို့ရှိရင်ဒီလိုရိုးရိုးခေါင်းလေးရှာဝယ်လို့ရတယ်အဲ့လိုမှမဟုတ်ဘူးနှစ်မျိုးလုံးရချင်တယ်ဆိုလို့ရှိရင်ဒီလိုခေါင်းပြောင်းလေးရှာဝယ်လို့ရတယ်ဒါက OTG ရဲ့ type C ရဲ့ရိုးရိုးခေါင်းရဲ့ကိုချိန်တဲ့ဟာပေါ့နော်အဲ့ဒါကျွန်တော်တို့ဒီခေါင်းကဒါရိုးရိုးခေါင်းလေးဖြစ်နေတဲ့ကိုဖုန်းက type C ဖြစ်တယ်ဆိုလို့ရှိရင်လည်းဒီမှာဒီခေါင်းလေးကို type C ခေါင်းလေးကိုဒီမှာထိုးထည့်လိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးနဲ့ကျွန်တော်တို့ဖုန်းထဲမှာထိုးထည့်လို့ရရပါတော့ခေါင်းချိန်လို့ရတယ်ပေါ့โอเคကျွန်တော်ကဒီဖုန်းနဲ့စမ်းပြမှာဖြစ်တဲ့အတွက်ကြောင့်မို့ဒီဖုန်းက Huawei ပြီးတော့ရိုးရိုးခေါင်းဖြစ်တဲ့ကြောင့်မို့ရိုးရိုးခေါင်းလေးပဲအသုံးပြုမယ်ပြီးဒီဖုန်းကကျွန်တော်ဒါကတော့လက်ရှိကမှန်ကရွှေ့လို့ရတယ်ဗျာနော်မှန်ရွှေ့လို့ရတယ်ကျွန်တော်ကဒါကိုစမ်းပြချင်လို့ဒီဖုန်းလေးနဲ့စမ်းပြမယ်ပေါ့နော်โอเคကျွန်တော်တို့မှာအဓိကလိုအပ်တာ mouse ရဲ့ပြီး OTG ခေါင်းလေးလိုအပ်မယ်ပြီးရင်ကျွန်တော်တို့ရဲ့ဖုန်းက Android version 6.0 နဲ့အထက်မှာရှိဖို့လိုအပ်တယ်ပေါ့နော် 6.0 အောက်ကဖုန်းနေဆိုလို့ရှိရင်ဒီလို mouse နဲ့ OTG ကသူအလုံးမလုပ်ဘူးပေါ့နော်အလုံးမလုပ်ဘူးဆိုတော့ကျွန်တော်တို့ဖုန်းက version အရင်မနှိမ့်မှုတော့လိုအပ်တယ်ပေါ့နော် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီခေါင်းလေးနဲ့ကျွန်တော်ဒီမှန်ကိုရွှေ့ပြမယ်ပေါ့နော်ခေါင်းနဲ့ mouse ကိုအသုံးပြုပြီးတော့ okay အဲ့ဆိုကျွန်တော်ဒီခေါင်းလေးကိုဒီဖုန်းရဲ့အသွင်းပေါက်ထဲကိုထိုးထည့်လိုက်မယ်ထိုးထည့်လိုက်ပြီးတော့ကျွန်တော်တို့ဒီ mouse ရဲ့ကြိုးကိုဒီဖုန်းထဲကိုပြန်ထိုးထည့်လိုက်မယ်နောက်တစ်ဆင့်ပေါ့နော်ထိုးထည့်လိုက်မယ် okay ထိုးထည့်လိုက်ပြီဆိုတော့ဒီမှာ mouse ကကျွန်တော်တို့အနီရောင်လေးပြလာပြီเนาะဒါလင်းလာတယ်ဆိုရင်သူတို့ကချိတ်ဆက်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့เนาะတကယ်လို့ဒါဖြုတ်လိုက်ရင်မီးမိတ်ပါတယ်ဒီလိုမီးလင်းလာမှကျွန်တော်တို့ကဒါကိုအသုံးပြုလို့ရမှာပေါ့เนาะဝေဒီမီးလင်းလာဆိုတော့ကျွန်တော်တို့ဖုန်းနဲ့ mouse နဲ့ချိတ်ဆက်သွားပြီဆိုတာပေါ့เนาะဒီဒါဆိုလို့ရှိရင်ကျွန်တော်တို့မှန်ကိုစရွှေ့ကြည့်မယ် okay ဒီလိုရွှေ့ကြည့်လိုက်မှာပေါ့เนาะမြင်ရလားမသိဘူးเนาะချက် okay ရမှာဆိုလို့ရှိရင်ကျွန်တော်တို့ဒါမှန်လော့ဖွင့်မှာပေါ့เนาะလော့ဖွင့်မယ်ဆိုတော့ကျွန်တော်လော့လေးတွေဖွင့်မယ်နှိပ်လို့ရပြီအကုန်နှိပ်လို့ရသွားပြီပေါ့เนาะဒီဖုန်းကတော့ကျွန်တော်ကဒါ customer တယောက်လာပြင်ထားတဲ့ဖုန်းကျွန်တော်ကလော့မသိတဲ့အတွက်ကြောင့်မို့ဒါအထဲထိတော့မဝင်ပြတော့ဘူးပေါ့เนาะဒီနားလေးမှာနှိပ်လို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြမယ်ပြီးရင်ကိုယ့်ရဲ့ဖုန်းလော့ဖွင့်ပါညာဖွင့်ပြီးဆိုရင်လည်းကျွန်တော်တို့လိုအပ်တဲ့ data တွေပြန်ကြည့်လို့ရမယ်ပြီးရင်ကျွန်တော်တို့စာပြားလိုမျိုး sharing လုပ်တဲ့ data sharing လုပ်တဲ့ software တွေအသုံးပြုပြီးတော့ကိုယ့်ရဲ့ data တွေကိုတခြားဖုန်းထဲမှာပြန်ကူးထည့်လို့ရပြီပေါ့နော် okay ဒီလောက်ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ကိုယ့်ရဲ့ဖုန်းမှန်ကွဲနေတဲ့ရေးပေါ်ခြင်းတွေမှာဒီ mouse ရဲ့ OTG ခေါင်းရည်ကိုအသုံးပြုပြီးတော့ကိုယ့်ရဲ့ data တွေကိုယူလို့ရမယ့်နည်းလမ်းကိုသိသွားပြီလို့မျှော်လင့်ပါတယ်ခင်ဗျ